မင်္ဂလာပါကျမကတော့ပမောက္ခတင်တင်မှာပမောက္ခဌာနမှုအသေးနဲ့သေးချေလမ်းကြောင်းခွဲစိတ်ကုပညာဌာနစိတ်သိပ္ပုတ်ခရင်900အထုကုစည်းရုံးကြီးမှာဖြစ်ပါတယ်ကိုလန်ဂျူကာစီနိုမှာဆိုအသေးချေပြွန်ချောင်းကင်ဆာပေါ့နော်အဲ့ဒီသေးချေပြွန်ချောင်းကင်ဆာဖြစ်ပွားနှုန်းတွေများလာတာကိုတွေ့ရှိရပါတယ်ဒီတူတော်များများကတော့အသေးကင်ဆာကိုတော့ရင်းနှီးပြီးသားဖြစ်ပါတယ်အသေးကင်ဆာကတော့ဒီအသေးရောင်တဝါနဲ့ရက်လွန်ကျွန်းတောက်ရနေပြီးတော့ဖြစ်တဲ့ရောဂါဖြစ်ပါတယ်သေးချေပြွန်ချောင်းကင်ဆာဆိုတာကတော့အသေးတန်ခေါင်းကြောင့်ဖြစ်တာဖြစ်ပါတယ်။ကျမတို့ဆေးရုံမှာဆိုရင်သေးချေပြွန်ချောင်းကင်ဆာရောဂါဟာဖြစ်ပွားတာတနည်းနည်းတနည်းများလာတာကိုတွေ့ရှိနေရပါတယ်။သေးချေပြွန်ချောင်းကင်ဆာကတော့အသားတွေဝါမယ်၊ပိုက်ကြီးဖောင်းလာမယ်ဒီလိုမျိုးအဆင့်တွေမှနောက်ကျမှကျမတို့ရှိရောက်လာနေတာဖြစ်ပါတယ်။လူတော်တော်များများကတော့အသေးရောဂါအကြောင်းတော့အသေးကင်ဆာအကြောင်းတော့သိပြီးသားဖြစ်ပါတယ်။အသေးကင်ဆာကတော့သေးရောင်တဝါနဲ့ရက်လွန်ကျွန်းတောက်တာနေဖြစ်တာဖြစ်ပါတယ်။ဒီသေးစင်းနေတဲ့သေးချေပြွန်ချောင်းကင်ဆာကတော့အသေးတန်ကောင်ကြောင့်ဖြစ်တာဖြစ်ပါတယ်။ဒီအသေးတန်ကောင်ကြောင့်ဖြစ်တယ်ဆိုတော့ကျမတို့မြန်မာပြည်သူပြည်သားတွေဒီအသိဉာဏ်နဲ့သိလာအောင်ရယ်နောက်မှသေးချေပြွန်ချောင်းကင်ဆာတွေပပျောက်သွားဖို့နဲ့ဒီအသေးတန်ကောင်တွေပပျောက်သွားဖို့အတွက်ကိုကျမတို့ဒီကျမတို့ဌာနကနေပြီးတော့ဦးစီးပြီးတော့ဒီဟောပြောပွဲလေးတစ်ခုပြုလုပ်မှာဖြစ်ပါတယ်။အပြောပွဲပြုလုပ်မှာကတော့ Wa Colangio Casinoma Day ပေါ့နော်2020 February 12ရက်နေ့မှာကြာရောက်မှာဖြစ်ပါတယ်။အဲဒါ5ချိန်မြောက်ရှိနေပါပြီ။ကမ္ဘာတစ်ဝှမ်းလုံးမှာကျင်းပနေတာဖြစ်ပါတယ်။ဒီနှစ်ကတော့ကျွန်တော်တို့ဗမာပြည်မှာပထမဆုံးအချိန်ကျင်းပမှာဖြစ်ပါတယ်။2020ခု February လ12ရက်နေ့မှာကြာရောက်မဲ့ Wa Colangio Casinoma Day မှာကျမတို့ဒီအသေးနဲ့သဲချေလမ်းကြောင်းခွဲစိတ်ကုပညာဌာနမှာအသေးနဲ့သဲချေလမ်းကြောင်းခွဲစိတ်အထုကုဆရာဝန်ကြီး၅ဦးကနေပြီးတော့အသေးနဲ့သဲချေပြွန်ချောင်းကင်ဆာဆိုတာဘာလဲပေါ့နော်သဲချေပြွန်ချောင်းကင်ဆာဆိုတာဘာလဲဘယ်လိုလက္ခဏာတွေနဲ့လာနိုင်လဲနောက်ဒီရာကိုဖြစ်စေတဲ့အသေးတန်ကောင်ပေါ့နော်အသေးတန်ကောင်ဆိုတာဘာဘယ်လိုအကောင်မျိုးလဲသူ့ရဲ့ life cycle ပေါ့နော် life cycle ကိုဒီမှာကျမတို့ကာကွယ်လို့ရမှာဖြစ်ပါတယ်ပြီးတော့အသေးတန်ကောင်တွေဟာဘလို့အစားအသောက်တွေစားလို့ရှိရင်ဖြစ်တတ်တယ်လဲဆိုတဲ့ဟာကြတဲ့အစားအသောက်ကိုဘလို့ရှောင်ရမလဲဆိုတဲ့ဟာတွေပေါ့နော်နောက်ချက်ကကြတော့အသေးနဲ့သဲချေလမ်းကြောင်းရဲ့ယောဂလက္ခဏာတွေကိုဘလို့စောစောသိပြီးတော့ဘလို့ဆေးရုံဆေးကန်းတွေကိုပြရမလဲဆိုတဲ့ဟာရယ်နောက်ကျမတို့ရဲ့ကုသပုံကုသနည်းပေါ့နော်ခွဲစိတ်ဆရာဝန်တွေဘက်ကရယ်နောက်ခွဲစိတ်ကုသပြီးတဲ့အခါမှာ multi disciplinary approach ခေါ်ပါတယ်တခြားဌာနပေါ့နော်ဒီတရားဝင်ကြီးဌာနတို့ငစာယောဂအထုကုဌာနတို့ ਨੇ ပူးပေါင်းပြီးတော့ဘယ်လိုဆောင်ရွက်မလဲဆိုတဲ့ဟာတွေကိုကျမတို့အဲ့ဒီနေ့မှာဟောပြောပေးမှာဖြစ်ပါတယ်။ဒီဝါကိုလန်ဂျိုကာစီနိုမှာဒီ February 12ရက်နေ့မှာကဘာတဝမ်းလုံးနဲ့အတူတူမမာပြည်ကနေပြီးတော့ပါဝင်ဆင်နွှဲနိုင်ဖို့အတွက်ကိုပြည်သူပြည်သားအားလုံးကိုလာရောက်ဆွေးနွေးနားထောင်ပြီးတော့ဆွေးနွေးတိုင်ပင်ကြပါလို့ဖိတ်ကြားလိုပါတယ်။ဝါကိုလန်ဂျိုကာစီနိုမှာဒီဟာ2020ခု February 12ရက်နေ့ UMFCCI မှာကျင်းပမှာဖြစ်ပါတယ်ဆက်ဆက်လာရောက်ကြပါလို့ဖိတ်ခေါ်အပ်ပါတယ်ဒီစဉ်နိုင်သောသဲချေပြွန်ချောင်းကင်ဆာကိုကာကွယ်ကုသတဲ့နေရာမှာတပတ်တလန်းကနေပြီးတော့ဝန်ဝင်းဆောင်ရွက်ပေးဖို့ဖိတ်ခေါ်ရင်းနဲ့ညီကုန်းချောအပ်ပါလို့ရှိတယ်Caring for well-being.